မင်္ဂလာပါဒေါက်တာဖြူတီဟာဗုဒ္ဓအလိုကျ minimalism ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း5ပါတဆင့်ပြေးတဆင့်တည်ဆောက်ပါတည်ဆောက်မှနဲ့ပတ်သက်လို့ပထမဆုံးဝန်ခံလိုတာကအောက်ကပုံဟာဗုဒ္ဓတရားတော်တွေကိုလေ့လာနာယူရင်ကျွန်တော်ဟာကျွန်တော်နားလည်တယ်လို့ဖန်တီးထားတာဒါဖြစ်တယ်ဆိုတာပါပဲဗုဒ္ဓအဆုံးအမအဆင့်ဆင့်ဆိုပြီးပိရမစ်ပုံစံနဲ့အောက်ဆုံးအဆင့်မှာလူကောင်းဖြစ်ဖို့အဲ့ဒီအပေါ်တဆင့်ပြည့်စုံကျွယ်ဝဖို့နောက်တဆင့်အများအကျိုးသိဖို့နောက်တဆင့်စိတ်အေးချမ်းဖို့ ਨੇ အပေါ်ဆုံးမှာတော့နိဗ္ဗာန်လို့ရေးထားပါတယ်ဗုဒ္ဓဘာသာလို့ပြောလိုက်ရင်စိတ်ညစ်စရာကောင်းတယ်နေ့စဉ်ဘဝမှာအတုံးချဖို့အလံဝေးလွန်းတဲ့စသဖြင့်ထင်ထက်ကြပါတယ်တရားဆိုလဲအသက်ကြီးမှအားထုတ်တဲ့ကိစ္စပေါ့လေဘဝဆိုတာဆင်းရဲတယ်ဒုက္ခမတည်မြဲဘူးအနေဆသူ့သဘောသူစောင်းနေတာအနတ္တစသဖြင့်ဟောထားတော့အဲ့လိုမြင်ကြတာလဲမဆန်းဘူးပေါ့သို့တော့တကယ်တမ်းကျဗုဒ္ဓကအဲ့ဓာရီကိုပဲဟောခဲ့တာမဟုတ်ဘူးကျွန်တော်တို့ဟောပြောတဲ့အခါ6တန်း10တန်းအရွယ်ဆိုတစ်မျိုးတက္ကသိုလ်ကျောင်းသူကျောင်းသားဆိုတစ်မျိုးလုပ်ငန်းခွင်ဝယ်နေတဲ့သူတွေဆိုတစ်မျိုးဟောပြောကြတယ်လို့ပဲဗုဒ္ဓရဲ့တရားတော်တွေကလည်းအဆင့်ဆင့်ရှိတယ်လူတစ်ယောက်အနေနဲ့ဘယ်လိုနေရထိုင်ရမယ်ဆိုတာကအစဟောခဲ့တာတွေအများကြီးသို့သောခုနကလိုအနိစ္စဒုက္ခအနတ္တတို့တစ္ဆာ၄ပါးတို့ကိုပဲတန်ခါတော်တွေကအသားပေးပြီးဟောပြောတာမျိုးများတဲ့အခါအထင်မှားကုန်ကြတာနောက်ပြီးအဲ့လိုအဆင့်ဆင့်တိဆောက်ရတဲ့သဘောကိုနားမလဲတော့တချို့ကြတော့လေတလွဲသဘောပေါက်ပြီးလူကြားကောင်းအောင်ရှောက်ပြောကြတာပေါ့ဥပမာတေးရင်လဲထားခဲ့ရတာပဲဆိုပြီးကိုယ့်ဘဝတိုးတက်မြင့်မားအောင်မကြိုးစားကြတာမျိုးမတရားမှုတွေကိုလက်ပိုက်ကြည့်နေပြီးမှဘယ်အရာမှမအစိုးမရတာလေအနတ္တဘာညာနဲ့ပြောကြတာမျိုးဟုတ်ပြီတကယ်သာအဲ့လိုအနိစ္စအနတ္တတွေကိုသဘောပေါက်နေတာသိကြတယ်ဆိုကိုယ်အခုစီးနေတဲ့ကားလေးကိုရောင်းပြီးမရှိဆင်းရဲသားတွေကိုလှူလိုက်ပါလားဘယ်အရာမှအစိုးမရဘူးဆိုကို့သားသမီးနေထိုင်မကောင်းဖြစ်ရင်အရာရာသူ့သဘောသူစောင့်မှာပဲဆိုပြီးဘာမှစေးမကုပဲဒီအတိုင်းထိုင်ကြည့်နေမလားဘယ်နေလိမ့်မလဲတေဃာမတေရောအကောင်းဆုံးဖြစ်အောင်တော့ကြိုးစားကုပေးမှာပဲတကယ်တော့အနိစ္စဒုက္ခအနတ္တဆိုတာတွေကိုတကယ်သဘောပေါက်ကျင့်သုံးနေတာမဟုတ်ပဲကိုယ့်ရဲ့အတ္တတွေတာဝန်မဲ့တာတွေမကြိုးစားကျင်တာတွေကိုဘာသာရေးခုတုံးလုပ်ပြီးစိတ်အာသာဖြေနေကြတာကိုလိန်နေကြတာပဲဖြစ်ပါလေဒီတော့အဆင့်ဆင့်သွားဖို့လိုမယ်လို့မြင်မိတယ်ဒါဆိုဟုတ်ပြီတစ်ချက်ချင်းကြည့်အောင်တစ်လူကောင်းဖြစ်ဖို့တနည်းအားဖြင့်လူကောင်းဆိုတာကိုယ့်ကြောင့်မျက်ရည်ကျရတဲ့သူမရှိသလောက်နဲတာမျိုးကိုဆိုလိုတာအနည်းဆုံးတော့ပျော်ရသူအရေးအတွက်ဟာငိုရတဲ့သူထက်တော့ပိုများရမယ်ပေါ့ဗုဒ္ဓဘာသာဝင်တွေအခြေခံအားဖြင့်စောင့်တည်ရတဲ့၅ပါးသီလဆိုတာတကယ်တော့သူများကိုဒုက္ခမပေးမိအောင်သူတပါးမျက်ရည်ပေါက်ကြီးငယ်မကြအောင်စောင့်ထိန်ရတာပဲကိုယ်တိုးတက်ရတိုးတက်ကြောင်းအတွက်ကဒီလောက်ကြီးအကျိုးမရှိဘူးဒါကြောင့်၅ပါးသီလကိုမဟာဒါနလို့လည်းဟောတာအဲ့ဒါကိုမှထက်ချက်လိုက်ရင်ဒုစရိုက်တရား10ပါးဆိုပြီးဖြစ်လာတယ်။၅ပါးသီလအပြင်အိတ်တာမစ္စရိယလို့စိတ်နဲ့ပတ်သက်တာတွေပါပါလာပြီ။ကိုယ့်ရဲ့လုပ်ရက်အပြောအကျံအစီကာယကံဝစီကံမနောကံ၃ခုလုံးမှာမကောင်းတာတွေမလုပ်မိမပြောမိမတွေးမိအောင်စောင့်ထိန်ရတာ။ဒါဆိုအခြေခံအကျဆုံးအနေနဲ့လူကောင်းဖြစ်သွားပြီလို့ပြောလို့ရနိုင်တယ်ပေါ့။နှစ်ပြည့်စုံကြွယ်ဝဖို့လူဆိုတာမဟုတ်တာမလုပ်ယုံနဲ့မပြီးဘူးဟုတ်တာတွေလည်းလုပ်ဖို့လိုအပ်တယ်အများကိုဒုက္ခမပေးယုံတယ်မကဘူးကိုယ့်ဘဝတိုးတက်မြင့်မားအောင်လဲကြိုးစားဖို့လိုပါတယ်ဥမတောက်မှသီလစောင့်နိုင်မယ်ဆိုတဲ့စကားသည်အတိုင်းအတာတစ်ခုထိမှန်တယ်လို့မြင်တယ်ဥမတောက်လျက်နဲ့သီလမစောင့်နိုင်သူတွေရှိသလိုဥမမတောက်ဘဲနဲ့စောင့်နေတဲ့သူတွေလည်းရှိတယ်သို့သောအရာတွေသည်ဟိုဘက်စွန်းဒီဘက်စွန်းအများစုကတော့အလဲမာပဲရှိတာစဉ်းစားကြည့်လေလူဆိုတာငတ်လာပြီဆိုရင်ခိုးမိနိုင်တာပဲလူမိနိုင်တာပဲကိုယ်ရှင်တန်ရက်တည်ရဲကနံပါတ်1ဖြစ်လာရင်ကျန်တာကိုတိတ်မစဉ်းစားနိုင်တော့ဘူးဒါကြောင့်တသက်လုံးလူကောင်းဖြစ်သွားဖို့ဆိုဘဝကပြည့်စုံအစဉ်ပြေးမှရမယ်အခု mindfulness ဆိုပြီးပြောနေသင်နေတဲ့သူအများစုဆိုလဲကြည့်လိုက်ရေဘူးရအဖြစ်ဘဝတွေအစဉ်ပြေးနေကြတာတွေ့ရလိမ့်မယ်အိမ်တောင်ကြီးအစဉ်မပြေးတာတို့ခလေးနေမကောင်းတာတို့ဒါလေးတွေတော့ရှိမှာပေါ့ overall ခြုံကြည့်လိုက်ရင်တော့အဆင်ပြေနေကြတယ်ဒ
ဒါကြောင့်လေစိတ်ငြိမ်းချမ်းဖို့ကိစ္စတွေကိုလုပ်နေနိုင်တာပေါ့ဒီတော့ကိုဘဝတိုးတက်မြင့်မားဖို့ဒီပထမရည်ရွယ်ချက်ဖြစ်တဲ့လူကောင်းဖြစ်ဖို့ကိုလည်းအထောက်အပံ့ပေးသလိုပိုအဆင့်မြင့်လာမယ်စိတ်အေးချမ်းဖို့အတွက်ပါအရေးကြီးတယ်လို့ပြောနိုင်ပါတယ်ဒါဆိုဗုဒ္ဓကဘာတွေဟောခဲ့တယ်လဲပစ္စည်းဥစ္စာကြွယ်ဝချမ်းသာဖို့အတွက်တန်ပတာတရား၄ပါးလိုအပ်တယ်တဲ့လုံလဝရိယနဲ့စူးစမ်းအားထုတ်ပါတဲ့အင်္ဂလိပ်လိုပြောရင်တော့ hard work ပေါ့ဝင်ငွေများပြီးထွက်ငွေနည်းအောင်လုပ်ပါတဲ့အဲ့ဒါ financial management ပေါ့မိတ်ဆွေအပေါင်းအသင်းရှိဖို့လိုတယ်တဲ့ networking ပေါ့ mentoring ပေါ့ရရှိတဲ့ဥစ္စာပစ္စည်းတွေကိုကောင်းကောင်းမွန်မွန်စီမံခန့်ခွဲပါတဲ့ saving ပေါ့လုံခြုံစိတ်ချရတဲ့နေရာတွေမှာယင်းနှီးမြှုပ်နှံ investment လုပ်ပေါ့ခုခေတ်မှာပြောနေကြတဲ့အချက်တွေကြီးပဲဒါတွေအကုန်ဗုဒ္ဓတရားထဲမှာရှိတယ်အဓိပတိပစ္စည်းရောတဲ့ကိစ္စတွေပြီးမြောက်အောင်မြင်စေဖို့ကျေးဇူးပြုနိုင်တဲ့အချက်လေးချက်ဒါတွေရှိရင်ဘယ်အရာမဆိုအောင်မြင်နိုင်တယ်ပေါ့ဗျာခုခေတ်ပြောနေကြတဲ့ if there's a way there is a way ဆိုတာစန္ဒအဓိပတိပေါ့စိတ်ဓာတ်ကအရေးကြီးတယ်ပညာကအရေးကြီးတယ်ဝိရိယကအရေးကြီးတယ်ပြောနေကြတာတွေ့တယ်လေအဓိပတိပစ္စည်းပဲဆိုတော့ဒီလိုကိုယ့်ဘဝတိုးတက်ရေးစွမ်းဆောင်အောင်မြင်နိုင်ရေးအတွက်ဟောထားတာတွေလည်းအများကြီးပဲဒါတွေကိုလက်တွေ့အသုံးချနိုင်ဖို့လိုမယ်၃အများအကျိုးတည်ဖို့ဘသူမှလည်းဒုက္ခမပေးဘူးကိုယ့်ဘဝကလည်းမြင့်မားလာပြီဆိုတဲ့အခါနောက်တစ်ဆင့်အနေနဲ့အများအကျိုးပါလုပ်ဖို့လိုလာမယ်ဩစာတနာတွေရှာဖွေပြီးရင်ကို့အတွက်သုံးပါတဲ့ကို့ဖြစ်တည်တဲ့မိသားစုကို့စောင့်တည်တဲ့မိသားစုဆွေမျိုးအသိမိတ်ဆွေတွေကိုစောင့်ရှောက်ပါတဲ့လိုအပ်နေသူတွေကိုလှူပါတန်းပါတဲ့နောက်ဆုံးနိုင်ငံသားတာဝန်ဖြစ်တဲ့အခွန်ဘန်တာတွေဆက်သပါတဲ့အဲ့ဒီအထီဟောထားတာဒါပရဟိတလုတ်တာမျိုးအထီမဟုတ်သေးဘူးနော်လူတယောက်အနေနဲ့ဖခင်မိခင်သားသမီးတယောက်နိုင်ငံသားတယောက်အနေနဲ့ယူရမယ့်တာဝန်တွေယူဖို့ကိုပဲဟောသေးတာ။နာယေကူညီမှုအသင်းတို့တက်ကြီးရွယ်အိုစောင့်ရှောက်ရေးတို့လိုပရဟိတတွေကကိုလုံနိုင်ရင်လုံနိုင်တယ်လို့ထပ်ပြီးတော့မှလှုပ်သွား။ကနဦးအနေနဲ့တော့တာဝန်ချေဖို့လိုမယ်ပေါ့။လေးစိတ်အေးချမ်းဖို့လူကောင်းဖြစ်တိုင်းပြည့်စုံချမ်းသာနေတိုင်းအများအတွက်အလုံးလုံတိုင်းစိတ်အေးချမ်းနေရတာတော့မဟုတ်ဘူး။ဆိုတော့ဒီအဆင့်ထိရောက်ဖို့ကြောင့်စိတ်အထားတက်ဖို့လိုလာမယ်စိတ်ရဲ့သဘာဝတွေကိုသိဖို့လိုလာမယ်တရားထိုင်ခြင်းလို့လက်တွေ့လှုပ်ဆောင်ရတာတွေရှိလာမယ်လူတွေကပဋ္ဌံဆိုရွတ်ရပူဇော်ရတာပဲလို့ထင်တယ်ပရိစ္ဆသမုပ္ပါဒ်တို့သစ္စာ၄ပါးတို့မဂ်ကင်၈ပါးတို့ဆိုလန့်လန့်သွားကြတယ်ကိုယ်တိုင်လည်းထင်ဘူးလန့်ဘူးပါတယ်တကယ်ကအဲ့ဓာရီသည်စိတ်ရဲ့အကြောင်းကိုဟောထားတာပဲကျွန်တော်တို့စိတ်ဆင်းရဲနေစိတ်ပူလောင်နေကြရတာဟာပါကြောင်လေတဏှာဆိုတဲ့အစွဲလမ်းကြောင်ပဲရန်ကုန်မှာကားငါးစီးမန္တလေးမှာတိုက်ငါးလုံးတစ်ခုမှလှည့်မကြည့်ဘူးဘာဖြစ်လို့လဲငါဟာမှမဟုတ်တာဆိုတဲ့ပြက်လုံးလိုပဲလူဆိုတာကိုမပိုင်တာကိုမခင်တွေ့တာအတွက်ဘသူမှမပူလောင်ဘူးမပူဆွေးဘူးဒါကြောင့်နိဗ္ဗာန်တွေတန်တရာတွေခဏထားလိုက်လက်ရှိဘဝမှာပျော်ခြင်းနဲ့အေးချမ်းခြင်းနဲ့ဆိုစွဲလမ်းမှုကိုလျှော့ချရမယ်စွဲလမ်းမှုနဲ့စိတ်ပျော်ရွှင်မှုသည်ပြောင်းပြန်အချိုးကြတယ်ဒါနလုတ်ခိုင်းတယ်ဆိုရင်လည်းကြည်လိုက်အနှိမ်ဆုံးအဆင့်ကတူတော့အချိုးပေးဖို့ဒါမှဒီဘဝလုပ်ငန်းကိုင်ငန်းတွေအောင်မြင်မယ်နောက်ဘဝလည်းချမ်းချမ်းသာသာနေရမယ်မင်းတို့တွေကက်စီကုတ်မနေနဲ့လှူကြလှူတယ်ဆိုတာဘာမှငွေအပ်တယ်လို့ပဲမင်းတို့တန်တရာမှာနောက်တစ်ချိန်ကျပြန်ခံစားရမှာဒီလိုအချိုးစည်းပွားလေးနဲ့ချိတ်ပြီးစီးယုံနေပေါ့အဲ့ထက်အဆင့်မြင့်လာတော့အများအတွက်ဦးစားပေးပြီးလှူဖို့ဆိုပြီးဖြစ်လာတယ်။ပြောင်းဝဲနေပြီးသားဖယားမှာကုသိုလ်ရခြင်းစိတ်နဲ့ရွှေသင်္ကန်းကပ်မဲ့အစားထမင်းငတ်နေတဲ့ကလေးတယောက်ကိုထမင်းကျွေးလိုက်ပါပေါ့။နောက်တစ်ဆင့်ကျအဲ့လိုသူတပားကိုလှူဒန်းလိုက်ရတဲ့အတွက်သူတို့အဆင်ပြေသွားတာမြင်ရတဲ့အခါခံစားရတဲ့ပီတိကိုကျေနပ်တက်လာအောင်ပြောတယ်။ဒီတော့ကပီးမှတ်တမ်းတွေတင်ဖို့ဓာတ်ပုံတွေရိုက်ဖို့မပြောနဲ့ကျေးဇူးတောင်အတင်မခံကျင်တော့ဘူး။ကိုလှူလိုက်မှန်းဘသူမှမသိလဲရတယ်ဆိုတာမျိုးဖြစ်လာတယ်။မကြွားဝါကျင်တော့ဘူး။နောက်ဆုံးအဆင့်ကျမှအစွဲတွေလျှော့ဖို့ဆိုပြီးဟောတယ်။လှူတယ်ဆိုတာအစွဲအလန်းကိုဖြတ်ပြီးမှလှူနိုင်တာလေ။တနည်းအားဖြင့်ကိုစိတ်ကိုအစွဲအလန်းတွေတတ်မှတ်တာတွေနည်းလာအောင်လေ့ကျင့်ပေးတာပဲ။ဒါကြောင့်လေအလှူလုပ်ပြီးရင်ပ
ဖုံဖုံတွေကတိုင်ပေးတာဤဒါနကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ဖြစ်ပါစေဆိုပြီးတဘောကဒီလူကတော့အလှတွေလှုပ်တယ်ဟဲ့ဆိုပြီးတစုံတယောက်ကလှမ်းခေါ်လိုက်လို့နိဗ္ဗာန်ရောက်သွားမှာမဟုတ်ဘူးဆုတောင်းတိုင်းလည်းရတာမဟုတ်ဘူးနိဗ္ဗာန်ဆိုတာတဏှာကိုဖြတ်တောက်ပြီးမှရနိုင်တာမဟုတ်ဒီလူတွေလှည့်လှည့်နေမှစိတ်ကအလေးအကျင့်တွေရပြီးနောက်ဆုံးအဆင့်ကိုတက်သွားနိုင်မယ်ဆိုတဲ့တဘောကိုကနောက်ဘဝချမ်းချမ်းသာသာနေရဖို့ရည်ရွယ်ချက်နဲ့လှူနေရင်တော့အဲ့ဒါလိုက်မစိုးလဲရတယ်လိုက်စိုးနေလို့လည်းဘာမှမထူဘူးအလှလှုပ်လို့လူကောင်းတော့ဖြစ်မယ်ကိုယ့်ရဲ့နေစဉ်ဘဝကတော့မအေးချမ်းနိုင်ဘူးပေါ့ပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးရတဲ့အခါမျိုးမှာအယူမီးဝိုင်းဖြစ်နေလိမ့်မယ်တိလဆိုရင်လည်းငါးပါးတိလသည်အပေါ်မှာပြောခဲ့သလိုသူ့တပါးကိုဒုက္ခမပေးမိအောင်စောင့်ထိန်ရတာရှစ်ပါးတိလကြောင့်ကိုယ်စိတ်အေးချမ်းဖို့ဖြစ်သွားပြီတတ်မှတ်တာတွေကိုရှော့ချရတာပေါ့နေလွဲညစာမစားခြင်းဖြင့်အစာအရသာတတ်မှတ်မှုကိုရှော့ချတယ်အလှမပြင်းမှတ်မကြည့်ခြင်းဖြင့်ကိုတတ်မှတ်မှုကိုရှော့ချတယ်အစင်းအတန်တွေကိုမတတ်မှတ်အောင်ရုပ်ရှင်မကြည့်ခိုင်းဘူးဂီတနားမထောင်ခိုင်းဘူးဖျားခစ်ကတော့မပေါ်သေးလို့မပါပေမဲ့ဒီခစ်လို့ဆိုဆိုရှယ်မီဒီယာတွေပါပါမယ်ပေါ့နောက်အထီးအတွေ့ကိုမတတ်မှတ်အောင်အိယာကအစရိုးရှင်းစွာအိပ်စက်ရမယ်ဆိုပြီးဖြစ်လာတယ်။ဒီနေ့ခေတ်ရေပန်းစားလာတဲ့ minimalism ဘဝနေထိုင်မှုဟာအဲ့ဒါပဲ။တတ်မှတ်စရာတွေကိုရှော့ချပြီးတတ်နိုင်သမျှရိုးရိုးရှင်းရှင်းနေတာ။ဒါကြောင့်ရှစ်ပါးတီလယူပြီးရင်လေဖုံဖုံတွေကစုခိုင်းပြန်တာပေါ့။ဤတီလကုသိုလ်သည်နိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ဖြစ်ပါစေဆိုပြီးဆွဲလန်းမှုတွေနဲလာနဲလာရင်းကမှနောက်ဆုံးရည်မှန်းချက်ဖြစ်တဲ့နိဗ္ဗာန်စီကိုတွားနိုင်ဖို့ပေါ့ငါးပါးတီလတတ်တတ်နဲ့ကတော့အထောက်အပံ့ဖြစ်ဖို့မလွယ်သေးဘူးဒါနတီလဘာဝနာဆိုတာအဲ့ဒါပါခုလိုရည်ရွယ်ချက်နဲ့ဒါနတီလတွေလှုပ်ထားပြီးမှဘာဝနာအားထုတ်ဖို့ဖြစ်နိုင်လိမ့်မယ်တီလတမာတိပညာဆိုလေဒီသဘောပဲတီလရှိမှတမာတိရမယ်တမာတိရမှဝိပဿနာဉာဏ်အလင်းပွင့်မယ်မဟုတ်တာလှုပ်ထားသူဟာဘလောက်ပဲလူကြားကောင်းအောင်ပြောနေပါစေသူဟာသူတော့တည်နေတဲ့အတွက်စိတ်ကမတည်ငြိမ်ဘူးစောင့်တည်ရမရဘူးဒါကြောင့်ကြိုက်သလောက်တရားစခန်းဝင်တမာတိမရနိုင်ဘူးတရားမရနိုင်ဘူးပြောရရင်တော့ကိုယ့်ရဲ့နေ့စဉ်ဘဝမှာစိတ်အေးချမ်းမှုရှိအောင်ကြိုးစားခြင်းတဏှာဆိုတဲ့အစွဲအလန်းတွေကိုတတ်နိုင်သမျှရှော့ချခြင်းဆိုတဲ့အဆင့်လေးကိုရောက်ပြီးမှနောက်ဆုံးနိဗ္ဗာန်ဆိုတဲ့အဆင့်ကိုတွားနိုင်လိမ့်မယ်ပေါ့ပွန့်ပွန့်လင်းလင်းပြောရရင်နိဗ္ဗာန်တို့တန်တရာတို့ရှေးဘဝနောက်ဘဝတို့ဆိုတာကယုံကြည်မှုကိုအခြေခံပြီးပြောနေကြတာပါဖျားကိုယုံနေယုံတဲ့အတွက်ဒါရီရှိလိမ့်မယ်လို့လက်ခံထားကြတယ်တကယ်ကျသက်သေပြရခတ်ပါတယ်မရှိနိုင်ပါဘူးလာငင်းရင်လည်းဘာမှပြန်ဖြေစရာမရှိဘူးသို့တော့အောက်ကအဆင့်၄ဆင့်လုံနိုင်ရင်ကိုပဲကိုဟာလူဖြစ်ရဂျုံနဲ့မယ်ကိုပတ်ဝန်းကျင်အတွက်တန်ဖိုးရှိတဲ့လူတစ်ယောက်ဖြစ်မယ်နေ့စဉ်နေ့တိုင်းကိုစိတ်နှလုံးအေးချမ်းစွာနဲ့ဖြတ်သန်းနိုင်ပါလိမ့်မယ်။ဒါကြောင့်ဗုဒ္ဓတရားတော်တွေကိုလေ့လာတဲ့အခါမှာအဆင့်ဆင့်ရှိတာကိုနားလည်သဘောပေါက်ဖို့လိုမယ်။အဲဒီလိုပဲကိုယ့်ကိုယ်ကိုဗုဒ္ဓဘာသာဝင်အဖြစ်ခံယူကျင့်သုံးတဲ့နေရာမှာလည်းအဆင့်ဆင့်တည်ဆောက်ဖို့လိုမယ်။လူကြားကောင်းအောင်ဖြစ်စေကိုယ့်ရဲ့တာဝန်မဲ့မှုတွေမကြိုးစားချင်တာတွေအတွက်ကာဗာလုပ်ချင်လို့ဖြစ်စေအနိစ္စဒုက္ခအနတ္တဆိုတဲ့စကားလုံးတွေကိုလွယ်လွယ်မပြောချစေချင်ဘူး။အရင်ဆုံးစိတ်ကောင်းနှလုံးကောင်းထားဘဝတိုးတက်မြင့်မားဖို့ကြိုးစားအားထုတ်လူတာဝန်ကျေအောင်လုပ်အများကိုအကျိုးပြုကိုယ်စိတ်ကိုအေးချမ်းအောင်ထားဒါမှသာနိဗ္ဗာန်အတွက်အထောက်အပံ့ပေးမှာဖြစ်သလိုနိဗ္ဗာန်ကိုမလိုချင်ပါဘူးဆိုခဲ့ရင်လည်းလက်ရှိမှာတင်အဆင့်အတန်းမြင့်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်လောကတဘာဝတွေကိုဘယ်လိုခံယူကျင့်သုံးသလဲUniversal Truth ဆိုတာဘယ်နေရာဘယ်ဒေတာကဘယ်လိုလူမျိုးအတွက်မဆိုမှန်နေတဲ့သဘာဝတရားတွေဖြစ်ပါတယ်။အရှိအယက်ကနေထွက်တယ်လို့မျိုးပေါ့။ကျွန်တော်တို့လူတွေအပါအဝင်သက်ရှိသရဝါတိုင်းအတွက်လည်းအမြဲမှန်နေတဲ့အရာတွေရှိတယ်။တနည်းသိရမယ်။သိရင်ဘာပစ္စည်းဥစ္စာမှယူသွားလို့မရဘူး။ဘသူကိုမှလည်းအတူခေါ်သွားလို့မရဘူး။စသည်ဖြင့်ပေါ့။ဒီလိုစကားတွေကိုဗုဒ္ဓဘာသာဝင်တွေကြားထဲမှာပဲအပြောများပေမဲ့တကယ်တော့ဗုဒ္ဓကပဲရှာတွေ့ခဲ့တာတွေမဟုတ်ဘူး။ငကုကလေးကိုကရှိနေတဲ့သဘာဝတရားတွေ။အ
ဲ့လိုပဲဗုဒ္ဓဘာသာဝင်တွေပဲကြုံရမှာမဟုတ်ဘူးလူတိုင်းကြုံကြရမှာဖြစ်ပါတယ်ဒီလိုတွေပြောတဲ့အခါတချို့ကစိတ်ဆင်းရဲစရာကောင်းတယ်ဘဝကိုအဆိုးမြင်နေကြတယ်လို့ထင်တယ်အထူးသဖြင့်လူငယ်လူလက်ပိုင်းတွေကျွန်တော်လည်းတစ်ချိန်ကအဲ့လိုထင်ခဲ့ဘူးတာပဲတချို့ကြတော့လေတည်ရင်လဲထားခဲ့ရမယ့်အကျိုးတို့ဘာလို့ကြိုးစားနေမလဲစုဆောင်းနေမလဲဆိုပြီးကိုယ့်ရဲ့ပြင်းရိပ်မှုအတုံးအဖြုံကြီးမှုတွေကိုကာဗာယူတတ်ကြပြန်တယ်။ဒါကြောင့်ဒီသဘာဝတရားတွေကိုဘယ်လိုခံယူကျင့်သုံးနေထိုင်သင့်တယ်လဲဆိုတာကိုမျှဝေလိုပါတယ်။နံပါတ်၁အိုခြင်းသဘောကိုဘယ်သူမှမလွန်ဆန်နိုင်ဘူး။မနေ့ကနဲ့ဒီနေ့မှန်တဲ့ရှင်ကြည့်ရင်ဘာမှပြောင်းလဲမသွားဘူးထင်ရပေမယ့်မနေ့ကနဲ့ဒီနေ့ဆိုရင်တော့မတူတော့ဘူး။ခေတ်တွေကတိုးတက်လာတော့အသက်40 50လဲနုနေလှနေအောင်ပြုတ်ပြင်လို့ရလာတယ်။သို့တော့အပြင်ပန်းအလှအပလောက်ပဲတက်နိုင်တာ။အတွင်းထဲကဆဲတွေ၊တ िश ူးတွေ၊ကိုယ်တွင်းကလေးစားတွေကတော့တစ်နေ့တစ်ခြားအိုမင်းရင့်ယော်နေတာပဲဖြစ်ပါတယ်။ဒါကိုသဘောပေါက်သွားတဲ့အခါကိုယ့်ရဲ့နုပြိုမှုအလှအပအပေါ်မမတက်တော့ဘူး။ဥပမာအက်ဆီဒန့်ဖြစ်လို့မျက်နှာပျက်စီးသွားတာလိုမျိုးမတော်တဆဒီအလှအပတွေထိခိုက်ခဲ့ရရင်လေခံနိုင်ရည်ရှိသွားမယ်။အသက်အရွယ်ရလာလို့ယိုယွင်းလာတဲ့ခန္ဓာကိုထွက်လာတဲ့သပင်ဖြူပျက်စီးလာတဲ့အသားအရည်တွေကိုလည်းလက်ခံနိုင်သွားမယ်။ကို့မိဘကို့အဖိုးအဖွားတွေအသက်အရွယ်ကြောင့်အသွားအလာနှေးသွားတာတတိမိတ်တက်လာတာစတာတွေကိုလည်းမညှို့ညင်တော့ဘူး။ကို့လည်းတနေ့ဒီလိုဖြစ်လာမယ်ဆိုတာသိနေတာကိုသို့တော့လူဆိုတာခန္ဓာကိုအချိုးအစားပြေပြစ်လာတဲ့အခါအဝတ်အစားကောင်းကောင်းဝတ်ထားရတဲ့အခါအသားအရည်ကြည်လင်လာတဲ့အခါကိုကိုကိုယုံကြည်မှုတက်လာတာပဲချောတာမချောတာတက် personality ကောင်းခြင်းသည်အလုံးမှာလည်းပိုအစဉ်ပြေစေတယ်ဆိုတော့တင့်တင့်လျှောက်ပတ်စွာဝတ်စားဆင်ရင်ရမယ်တန်တန်ရှင်းရှင်းနေထိုင်ရမယ်တနေ့အိုမှာပဲဆိုပြီးနေခြင်းတလို့နေရမယ်လို့မဟုတ်ဘူးနံပါတ်2နာခြင်းသဘောကိုဘယ်သူမှမလွန်ဆန်နိုင်ဘူးတကယ်တော့ခေါင်းကိုက်ခါးနာကဆလို့တခြားကြီးကြီးမားမားယောဂါတွေလည်းအသက်အရွယ်မရွေးဖြစ်နေနိုင်တာပဲဒါပေမဲ့မေ့နေကြတယ်နောက်ပြီးကိုယ့်ရဲ့ကျန်းမာခြင်းအပေါ်မှာမန်တက်နေကြတယ်ငါကကျန်းမာတယ်တော်ရုံယောဂါမဖြစ်ဘူးဘယ်လို fit ဖြစ်တာစသည်ဖြင့်ပေါ့အဲ့ဒီအခါပေါ့ဆမိသွားတာမျိုးဖြစ်တတ်တယ်ဥပမာကိုဗစ်ကာလမှာကိုပဲအပြင်တွေရှောက်သွားနေတာလက်တေချာမစေးတာ mask မတက်တာလိုမျိုးအဲ့ဒီကနေမှကိုအိမ်ကလူကြီးသူမတွေစီကူးဆက်သွားတာတွေဖြစ်လာနိုင်တယ်။နောက်ပြီးအဲ့လိုမန်တက်ခဲ့တဲ့အခါတကယ်တမ်းနေထိုင်မကောင်းဖြစ်လာပြီလဲဆိုရောလက်မခံနိုင်တော့ဘူး။ဘာကိစ္စဒီလိုတွေနေမကောင်းဖြစ်ရတာလဲ။ငါအချိန်တွေကုန်တယ်အလုပ်တွေပြတ်တယ်ဆိုပြီးကိုခန္ဓာကိုယ်ကိုပါအပြစ်ပြန်တင်တတ်ကြသေးတာ။ဒါကြောင့်နာကျင်သဘောကိုငါမှမဟုတ်ဘူး။ဘသူမှမလွန်ဆန်နိုင်ဘူးဆိုပြီးအမြဲနှလုံးသွင်းနေဖို့လိုတယ်။လူခန္ဓာကိုယ်ကိုစက်ပစ္စည်းတစ်ခုလိုသဘောထားကြည့်လိုက်ရင်ဒီပစ္စည်းမှာတက်တန်းပါလာတယ်။ဘယ်နှစ်နှစ်ခံမယ်ပေါ့။အဲ့ဒီတက်တန်းအတိုင်းအပြည့်သုံးနိုင်ဖို့ဆိုဘလို့လုပ်ရမယ်ဆိုရဲညွှန်ကြားချက်တွေရှိတယ်။ဘယ်နှစ်နာရီသုံးပြီးရင်ဘလောက်အနာပြန်ပေးပါ၊စီကိုဘလို့ထဲပါ၊ရေကိုဘလို့စစ်ပါ။ဒီလိုမျိုးတွေတိတိကျကျလုပ်ရင်စက်ကတက်တန်းပြည့်ခံတယ်။ဒါကိုလူအနေနဲ့ကျ healthy lifestyle ကျမ်းမာတဲ့လူနေမှုပုံစံလို့ခေါ်တယ်။ဒါကြောင့်တနေ့နာရမှာပဲဆိုပြီးစားခြင်းတို့စားနေခြင်းတို့နေမယ်မဟုတ်ဘူး။ကိုယ့်ဘက်ကတော့ကိုယ့်ရဲ့လူနေမှုပုံစံကိုတတ်နိုင်သမျှပြုပြင်ရမယ်၊ထိန်းသိမ်းရမယ်။သို့တော့နာခြင်းသဘောကိုမလွန်ဆန်နိုင်တာမို့နာဖျားမှုတွေဖြစ်လာတဲ့အခါမှာလည်းလက်သင့်ခံနိုင်ဖို့လိုရပေါ့။နံပါတ်3တေခြင်းသဘောကိုဘယ်သူမှမလွန်ဆန်နိုင်ဘူး။ဒါလည်းအားလုံးသိတဲ့ကိစ္စပဲ။သို့တော့မိနေကြတဲ့အခါအရေးမပါတာတွေနဲ့အချိန်ဖြုံးမိတယ်။အကျိုးရှိတာတွေမလုပ်ဖြစ်တော့ဘူး။ကိုယ်သာမနှက်ဖြန်သေးရတော့မယ်ဆိုဒီနေ့ကိုလုပ်နေတာတွေကိုလုပ်ဖြစ်ပါအောင်မလားဆိုပြီးစဉ်းစားကြည့်လိုက်ပါ။တော်တော်များများကိုလှုပ်ချင်စိတ်မရှိဖြစ်သွားမယ်။စကားတချို့ကိုမပြောမိတော့ဘဲထိန်းနိုင်သွားလိမ့်မယ်။လှုပ်တဲ့လှုပ်ထိုက်တာတွေကိုအချိန်မဆိုင်ဘဲလှုပ်ဖြစ်သွားလိမ့်မယ်။ဒါကြောင့်ဒီနေ့သေချာရမယ်ဆိုတဲ့စကားသည်စိတ်ဆင်းရဲအောင်ပြောတာမဟုတ်ဘူးကို့အချိန်တွေကိုအကျိုးရှိရှိသုံးပြအောင်တွန်းအားပေးတဲ့စကားသာဖြစ်ပါတယ်နံပါတ်၄ပစ္စည်းဥစ္စာတွေသည်မတည်မြဲခြင်းသဘောရှိတယ်
အနှိမ့်ဆဆိုတာကလည်းလူကိုစူးစမ်းခြင်းစိတ်မရှိတော့အောင်ပြောနေတာမျိုးမဟုတ်ဘူးတမာအာဇီဝနဲ့စီးပွားရှာခြင်းအောင်စိတ်အေးချမ်းအောင်သင်ပေးနေတာပဲဖြစ်တယ်မမြဲတဲ့အရာတစ်ခုအတွက်မဟုတ်တဲ့နေနဲ့စီးပွားမရှာခြင်းတော့ဘူးကို့ကြောင့်ဘသူမှမျက်ရည်ပေါက်ကြီးငယ်မကျရတော့ဘူးရထားပြီးရင်လည်းအတင်းစုပ်ကင်ထားပြီးကစီးနေမနေတော့ဘူးပေးတဲ့နာပေးလှူတဲ့နာလှူစွန့်တဲ့နာစွန့်နေမတော်တဆပျက်စီးဆုံးရှုံးရရင်လည်းခံနိုင်ရရှိတယ်။ဒီအတွက်အနှိမ့်ဆသဘောကိုနှလုံးသွင်းထားရတာဖြစ်ပါတယ်။လောကတန်တရားအကောင်၄ပါးဆိုတာလေဒီလိုပဲ။ချမ်းသာခြင်း၊လက်လာပပေါ်ခြင်း၊အချွေအယံများခြင်း၊ချီးမွမ်းခံရခြင်းဆိုတဲ့အကောင်တရားတွေသည်လူကိုပျက်စီးစေတယ်။ဘာလို့ဆိုတော့ဒါရီကိုလိုချင်တဲ့အတွက်လူကမဟုတ်တဲ့နိလန်းတွေနဲ့ကြိုးစားမိတတ်တယ်။ရလာတဲ့အခါမန်တက်တယ်။ဘဝင်မြင့်တယ်ဆုံးရှုံးသွားတဲ့အခါတောကများရတယ်မမြဲခြင်းသဘောကိုနှလုံးသွင်းထားရင်ရိုးရိုးသားသားပဲစူးစမ်းမယ်တမင်လူအထင်ကြီးအောင်လေးစားအောင်ဟန်မဆောင်တော့ဘူးနာမည်ကြီးလာလို့လည်းမန်မတက်အောက်ခြေမလွတ်တော့ဘူးဘသူကိုမဆိုလေးလေးစားစားဆက်ဆံတက်လာမယ်ဒါရီမရှိတော့ရင်လည်းအေးအေးဆေးဆေးပဲဆက်နေနိုင်သွားမယ်ဒါသည်အနှိမ့်ဆကပင်ပေးတဲ့ဘဝနေနည်းပဲနမငါလူတိုင်းသည်တစ်နှစ်ခွဲခွာကြရမှာဖြစ်တယ်ကျွန်တော်တို့အားလုံးဟာကိုယ်လမ်းကိုသွားနေကြရင်လမ်းစုံမှာအခက်အတန့်သဘောတွေ့ဆုံကြတဲ့သူတွေသာဖြစ်ပါလေဆိုတော့တွေ့တုံးဆုံတုံးခဏတယောက်ကိုတယောက်အဆင်ပြေအောင်ဘလို့ဆက်ဆံပေးမလဲဆိုပြီးသဘောထားပေးနိုင်ကြရင်အတော်ကောင်းမယ်ဒါဆိုတစ်နှစ်ခွဲခွာရတဲ့အခါနောင်တရမနေတော့ဘူးပေါ့နောက်တစ်ချက်ကလူတွေဟာတယောက်နဲ့တယောက်တူကြတာမဟုတ်ဘူးကိုတယောက်ထဲတော့အမျိုးမျိုးပြောင်းလဲနေတာဒါကြောင့်ဆက်ဆံရေးတွေအဆင်ပြေဖို့အတွက်အထူးအကြဆုံးကသူရောကိုပါအဆင်ပြေမဲ့ဘုံအခြေအနေ common ground တစ်ခုကိုရှာဖွေနိုင်ဖို့ပဲဥပမာယောက်ျားဖြစ်သူကစိတ်လေးကြိုက်တယ်ဆိုပါတော့ဖြတ်ပါဘလို့ပြောပြောမရဘူးဒါကိုအတင်းဖိပြောနေရင်သူလဲစိတ်ဆင်းရဲတယ်ကိုလဲစိတ်ဆင်းရဲတယ်အဲ့တော့တောက်ချင်တော့အိမ်ထဲမှာတော့မတောက်နဲ့ကလေးတွေနားမှာမတောက်နဲ့ဆိုတာမျိုးမျှချေအဖြေတစ်ခုကိုရှာနိုင်ဖို့လိုတယ်။သူမပြောင်းလဲနိုင်တာကိုလည်းအတင်းမပြောင်းလဲခိုင်းနဲ့။ကို့အတွက်အစဉ်ပြေနိုင်လောက်မဲ့အနေအထားတစ်ခုကိုလည်းတောင်းဆို။ boundary ကန့်သက်ဒါမှသာအစဉ်ပြေလိမ့်မယ်။မဟုတ်ရင်တော့တစ်ချိန်လုံးစိတ်ဆင်းရဲနေရပြီးနောင်တရလောက်စရာစကားတွေလုံးရက်တွေကိုပဲပြောမိလုံးမိနေကြပါလိမ့်မယ်။အခုပြောခဲ့တာတွေကတကယ်တော့ယောနိသောမနတိကာရလို့ခေါ်တဲ့မှန်ကန်စွာနှလုံးသွင်းခြင်းပါလောကသဘာဝတွေဖြစ်လို့ဒါတွေကိုစိတ်ဆင်းရဲစရာကောင်းတယ်ဆိုပြီးလဲလစ်လျူရှုမထားနဲ့တနေ့ကြုံရတဲ့အခါခံနိုင်ရည်မရှိဖြစ်နေလိမ့်မယ်အိုလာမှာပဲလေဆိုပြီးမပြင်းမစင်နေမယ်ထားခဲ့ရမှာပဲလေဆိုပြီးမကြိုးစားပဲနေမယ်ဒါမျိုးလဲလုံးလို့မှမရတာဒါကြောင့်ဒီသဘာဝတရားတွေကိုမှန်မှန်ကန်ကန်နှလုံးသွင်းပြီးကိုယ့်ရဲ့ဘဝကိုတန်ဖိုးရှိအောင်ပြည့်စုံအောင်အေးချမ်းအောင်တည်ဆောက်နိုင်ကြစေချင်ပါလေ။လောကုတ်တရားရေးရမှာ default ပုံစံဖြင့်မနေကြစေလို့။နာယူဘူးတဲ့ပါမောက္ခချုပ်ဆရာတော်ကြီးရဲ့တရားတွေတဲ့ကစကားတစ်ခုကိုမျှဝေချင်တာပါ။ဂုံဖော်တာတော့မဟုတ်ပေမဲ့ကို့အကြောင်းကိုပြောရရင်ကျွန်တော်ကလောဘနဲ့လိုအင်စန္ဒလည်းနဲတယ်။ဒေါသဆိုတာလေရုတ်တရက်ဆက်ကနေဆက်ကန့်ပိုင်းလောက်ထွက်သွားတာမျိုးပဲရှိတယ်။တယောက်ယောက်ကိုမုံတီးနေတာမျိုးမဖြစ်ဘူး။အလူအတန်းနဲ့လို့ဖြစ်တယ်။လိုအပ်နေတာတွေ့ရင်လည်းကိုညီတတ်တယ်။သို့တော့ဒါတွေကကျွန်တော်တကူးတကကြီးစူးစမ်းအားထုတ်ခဲ့တာမျိုးမဟုတ်ဘူး။ဆိုလိုတာကဒေါသကြီးရာကနေထိန်းနိုင်အောင်လိုအင်စန္ဒတွေနည်းတော့အောင်စူးစမ်းခဲ့ရတာမျိုးမဟုတ်ဘူး။အတိတ်ဘဝတွေကပါလာတဲ့အထုံပါရမီရဲ့ဖတ်ခဲ့တဲ့စာရည်ရဲ့နဲ့အဓိကဆိုင်လိမ့်မယ်။ပြောရရင်ငကိုကလေးကပါလာတဲ့အထိုင်ပေါ့အင်္ဂလိပ်လိုဆို default ပုံစံဖြစ်ပါတယ်လူပဲဆိုတော့မကောင်းတာအားနေတာတွေလည်းရှိတာပေါ့လေအကုန်တော့ရေးမပြခြင်းပဲမယ်ဥပမာပေးလို့ကောင်းတာလေးတစ်ခုပြောရရင်ဝိပဿနာပိုင်းဆိုကျွန်တော်အားနေတယ်တစ္ဆာ၄ပါးတို့ပရိစ္ဆသမုပ္ပါဒ်တို့လိုတရားတွေကျွန်တော်နာဘူးတယ်နားမလဲဘူးအနတ္တဆိုလည်းကျွန်တော်သိချသဘောမပေါက်ဘူးတရားထိုင်ရင်လည်းအလွန်ဆုံး10မိနစ်ပဲဒါတော့စိတ်တွေကပြန့်လွင့်နေတာမပြည့်သေးဘူးလားဆိုပြီးဒေါသတော်တခါတလေဖြစ်လိုက်သေးတယ်
အဲ့တော့တွေးလိုက်တယ်ငါကဝိပဿနာမှာပါရမီမပါဘူးပေါ့အဲ့လိုနဲ့ကျွန်တော်နေမြဲပုံစံအတိုင်းပဲဘဝကိုဖြတ်တန်းလာခဲ့တယ်တရားတစ်ပုဒ်မှာတော့ဆရာတော်ကြီးကဟောတယ်အဲ့လိုပါရမီမပါဘူးဆိုပြီးဒီအတိုင်းနေနေတာဟာလောကုတ္တရာအရေးမှာစ조사အားထုတ်မှုမရှိတာပဲတဲ့တကယ်ဟောနေတဲ့တရားကတတ်တတ်ဒီစကားကိုညှက်ပြီးဟောလိုက်တာဒါပေမဲ့ကျွန်တော်အတွက်တော့လက်ခနဲ့လင်းခနဲ့ဖြစ်သွားတယ်ကိုနဲ့ကွက်ကြည့်သွားဖြစ်နေတာကိုကျွန်တော်ကစ조사တယ်ဆိုတာကိုသဘောကျတယ်အောင်မြင်တာမအောင်မြင်တာထက်စ조사တဲ့သူဆိုလေးစားတယ်ကိုယ်တိုင်လည်း조사တယ်ဒါကြောင့်ဆရာတော်ကြီးအဲ့လိုဟောလိုက်တဲ့အချိန်မှာရှင်ကိုတဲထိသွားတာလည်းဖြစ်နိုင်တယ်ပတ်ဝန်းကျင်မှာလည်းလိုက်ကြည့်မိတယ်တချို့လူကြီးတွေအသက်ကြီးလာတယ်ဒေါသတွေမလျှော့နိုင်သေးဘူးတာသမီအပေါ်တွေ့တာစိတ်တွေကများတောင်များလာသေးတယ်မာမာနာတွေရှိတုံးပဲငါကမရဘူးဒေါသကြီးတယ်ငါကတန်ရုံးစင်ကတော့ကြီးတယ်ငါကတရားသမားပဲအာမတန်ဘူးဆိုပြီးအလှူတော့လုပ်တယ်တရားနာခြင်းဆိုအပြင်ထွက်ထိုင်နေတတ်တယ်သူတို့ဟာလူကောင်းတွေလားဆိုလူကောင်းတွေပဲစိတ်ကောင်းစေတနာလည်းရှိအလှအတန်းတွေလောက်ကြနဲ့ဒါပေမဲ့ငါကိုပါလာတဲ့အထိုင်နဲ့ပဲဒီဘဝကိုဖြတ်တန်းနေကြတယ်ပေါ့ဘာနဲ့ဥပမာပေးရမလဲဆိုခြေထောက်နဲ့ကန်သွင်းရင်ဂိုးသွင်းတေကြတဲ့တိုက်စစ်မှုကခေါင်းတိုက်ကောင်းဖို့တော့မလေးကျင့်တယ်လို့မျိုးပဲထပ်ပြီးသာစူးစမ်းလိုက်ရင်ပိုပြည့်စုံတဲ့သူဖြစ်လာမှာလောကီအရေးဆိုဒီလိုပဲဟုတ်မလဲဘဝတိုးတက်ဖို့အင်္ဂလိပ်စာသင်ဖို့လိုလားသင်မယ်ဂျပန်စာသင်ရမလားသင်မယ်အလုပ်တွေစူးစမ်းတယ်ပိုက်ဆံတွေစုတယ်ဘဝကိုမြင့်တထက်မြင့်အောင်စူးစမ်းကြတယ်ကိုမိဘလက်ထက်ကထက်ပါအောင်ကိုငငယ်ကနေခဲ့ရတာထက်ကိုသားသမီးတွေကိုအဆင့်မြင့်မြင့်ထားနိုင်အောင်အားထုတ်ကြတယ်လောကုတ္တရာအရေးကြရင်သာပါရမီမပါဘူးငါကတော့ဘလို့ဆိုတဲ့အကြောင်းပြချက်တွေနဲ့လက်လျှော့ထားကြတာဖုန်းလိုပြောရရင်ဝယ်တော့ကပါလာတဲ့ပုံစံအတိုင်းပဲဒီဖုန်းကိုဆက်သုံးနေတာပေါ့ကိုဒီဇိုင်းနဲ့ကိုဖြစ်အောင်မပြောင်းလဲဘူး default ပုံစံနဲ့ဆက်သုံးနေတယ်ကိုဟာကိုဒီဇိုင်းမလုပ်ဘူးပိုလှအောင်ပိုကောင်းအောင်မပြင်ဆင်ဘူးအဲ့လိုလေးစင်ကြင်မိတဲ့အခါကျွန်တော်လဲငါပါရမီမပါဘူးဆိုပြီးလက်လျှော့ထားတဲ့ကိစ္စတွေကိုစ조사လုပ်ဖြစ်လာတယ်မကောင်းတဲ့စိတ်တွေကိုလည်း조사ပြီးထိန်းတယ်အရင်လိုလွတ်မထားတော့ဘူးအခုရောမင်းသစ္စာလေးပါးတွေပြိဿသမုပ္ပါဒ်တွေသိချာနားလည်ပြီလားဆိုမလဲသေးဘူးသို့တော့မလဲရတဲ့အကြောင်းရင်းကိုတော့သိလာပြီဘာလို့ဆိုတော့အဆင့်ကျော်နေတာကိုတမာတိတောင်ကောင်းကောင်းမရသေးပဲအရာတွေကိုနားလည်ချင်နေတာလေဗုဒ္ဓတရားတွေကကိုယ်တိုင်လုံးမကြည့်ရင်မသိနိုင်တာတွေအများကြီးရှိတယ်ဒါကြောင့်လဲတချို့တွေပါဇက်ကသာတရားစကားတွေပြောနေပေမဲ့လက်တွေ့ကျတခြားစီဖြစ်နေကြတာကိုတကယ်မသိပဲကြားဘူးတာလေးပြန်ပြောတဲ့တညာတိလို့ခေါ်ရမလားပဲခုနောက်ပိုင်းတော့စ조사ပြီးတရားထိုင်ကြည့်တယ်ဥပုပ်ဆောင်ဖြစ်တဲ့ရက်တွေဆိုအမှတ်တရနဲ့နေကြည့်တယ်စားကြည့်တယ်ဒါတွေကသူများအတွက်ဘာမှမဟုတ်ပေမဲ့ကျွန်တော်အတွက်တော့အရင်ထက်စာရင်တိုးတက်လာတာတွေပဲငါစ조사အားထုတ်နေပါလားဆိုတဲ့အသည့်ကလည်းလူကိုပိုပြီးနေလို့ကောင်းစေတယ်ဗုဒ္ဓဘာသာဟာဘာသာတရားတွေအားလုံးနဲ့မှာစိတ်အကြောင်းကိုအသေးစိတ်အကြဆုံးဟောထားတဲ့ဘာသာဖြစ်တယ်။ဒီလိုဘာသာကိုကိုးကွယ်ပြီးပရိယွတ်တာဆုတောင်းတာနဲ့ပဲအချိန်ကုန်နေရင်တော့မတန်သေးဘူးလို့ပြောရမယ်။ဒါကြောင့်ကိုယ်စိတ်တွေကိုစမ်းစစ်ကြည့်ပါ။အတိတ်ဘဝကပါရမီတွေကြောင့်ဖြစ်ဖြစ်ဒီဘဝမှာငငယ်ကဖြတ်တန်းခဲ့ရတာတွေအတွေ့အကြုံတွေကြောင့်ဖြစ်ဖြစ်တယောက်နဲ့တယောက်ရဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးတွေဘာသာရေးမှာအာတန်တာမတန်တာတွေစသည်ဖြင့်ကွဲပြားကြပါလေတချို့ကအစာမတ်တယ်တချို့ကအရက်ကြိုက်တယ်တချို့ကတန်ရောစင်ကြီးတယ်ပစ္စည်းဥစ္စာမတ်မောတယ်တချို့ကဒေါသတချို့ကမာမာနတချို့လဲလိန်စိတ်ပြင်းထန်ကြမယ်တရားဓမ္မနာယူလေးရှိတဲ့သူဖြစ်နိုင်တယ်လို့ရွတ်ဖက်ပူဇော်ရတာပဲအာတန်တဲ့သူလဲပါမယ်ဝိပဿနာပိုင်းမှာသူများထက်နားလေလွယ်တာမျိုးလဲဖြစ်ရင်ဖြစ်မယ်ဘလို့မှမတူနိုင်ကြဘူးအဓိကကကိုအကြောင်းကိုသိပြီးကိုအားနေချက်ကိုပြင်ဖို့ပဲငါကိုပါလာတဲ့အထိုင်ထဲကနေကောင်းတာတွေဆက်ထိန်ပို့ပို့ကောင်းအောင်လုပ်မကောင်းတာတွေပါလာရင်ငါကတော့ဒီလိုပဲဆိုပြီးအကြောင်းမပြနဲ့စ조사အားထုတ်အကုန်စင်မသွားရင်တောင်ရော့ပါသွားရင်အမြဲတမ်းမဟုတ်တော့တရက်လောက်ဖြစ်ဖြစ်ထိန်းနိုင်ရင်ပဲအကျိုးရှိတယ်စိတ်အေးချမ်းရမယ်
ဗုဒ္ဓဘာသာမှာကြိုးစားအားထုတ်ခြင်းဟာအင်မတန်အရေးကြီးပါလေ။ကံကောင်းတယ်ဆိုတာကကြိုးစားတဲ့သူတွေပဲရနိုင်တာမျိုးမဟုတ်လား။အဲ့လိုကြိုးစားတယ်လို့ပြောလိုက်ရင်လောကီရေးနဲ့ပဲဆိုင်တယ်လို့ထင်ကြတယ်။တကယ်တော့လောကုတ္တရာရေးရမှာလေကြိုးစားရတာပါပဲ။ဖျားဖြစ်ဖို့ကြိုးစားခဲ့ရတာပဲ။ဒါကြောင့်ငါတို့ဘယ်အသက်အရွယ်ကြရင်ဘယ်လိုအနေအထားရောက်ရမယ်ဆိုပြီးလောကီရေးမှာကြိုးစားကြသလိုပဲလောကုတ္တရာရေးမှာလည်းကြိုးစားကြစေခြင်းနဲ့ဘလောက်ပဲခရီးပေါက်ပေါက်ပေါ့ရှေ့ကိုရှောင်နေတယ်ဆိုရင်ကိုပဲတနည်းတနည်းကိုယ့်ရဲ့ဖြတ်သန်းမှုကအကျိုးရှိပါလေဗုဒ္ဓအလိုကြလူဘဝတကယ်တော့ဗုဒ္ဓဘုရားရဲ့ဟောကြားမှုတွေကအဆင့်ဆင့်ရှိပါတယ်နောက်ဆုံးပန်းထန်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရဖို့အတွက်ငါဆိုတဲ့ဒိဋ္ဌိငါဟာဆိုတဲ့အတ္တတွေပယ်တတ်နိုင်အောင်ဟောတဲ့တရားတွေရှိသလိုအဲ့ဒီအဆင့်မရောက်သေးတဲ့ပုထုဇဉ်တွေအတွက်လည်းလူဘဝမှာတန်ဖိုးရှိအောင်ဘလို့နေရထိုင်ရမယ်ဆိုတာတွေအများကြီးပဲဟောခဲ့ပါတယ်။စာတင်တဲ့အခါဘွဲ့လွန်ဆိုတစ်မျိုး၊ဘက်ချလာအဆင့်ဆိုတစ်မျိုး၊အထက်တန်းအဆင့်ဆိုတစ်မျိုးသင်ရသလိုပေါ့။ကိုယ်တိုင်လည်းပွန့်ပွန့်လင်းလင်းပြောရရင်အဲ့လိုအငယ်တန်းအဆင့်မှာပဲရှိပါသေးတယ်။ဒီတော့မြတ်ဗုဒ္ဓကဘဝနေနည်းနဲ့ပတ်သက်လို့ဘာတွေဟောကြားခဲ့တယ်လဲဆိုတာတွေကိုပို့ပြီးလေ့လာနာယူဖြစ်တယ်။ပါမောက္ခချုပ်ဆရာတော်ကြီးဟောတဲ့လူတော်လူကောင်းအရေးအချင်းများဆိုတဲ့တရားတစ်ပုဒ်ရှိတယ်။နာယူခြင်းရင် YouTube မှာရှာကြည့်လို့ရတယ်။အဲ့ဒီမှာဘာဟောထားသလဲဆိုတော့လူရဲလို့ဖြစ်လာရင်ဘာအရေးကြီးသလဲဆိုတာဝန်ကျေဖို့အရေးကြီးတယ်တဲ့။ဒါမြတ်စွာဘုရားတတ်မှတ်ထားတဲ့လူတော်လူကောင်းတွေမှာရှိရမယ့်အရေးအချင်းတစ်ခုလို့ဆိုတယ်။တကယ်တော့တီလာစောက်ကြည့်တယ်ဆိုတာလေစဉ်းစားကြည့်ရင်ကိုယ်တာဝန်ကိုယူခြင်းပဲကျွန်တော်တို့ကကုသိုလ်ရဖို့နောက်ဘဝနတ်ပြည်ရောက်ဖို့လို့ပဲထင်နေတာတကယ်ကကိုယ်တာဝန်ကိုယူလိုက်တာပဲတီလာစောက်ကြည့်တဲ့အတွက်ကိုကြောင့်ဘယ်တတဝါမှမသေးတော့ဘူးဘသူပစ္စည်းမှမပြောက်တော့ဘူးဘယ်သားပြို့သမီးပြို့မှဒုက္ခမရောက်တော့ဘူးဘယ်သူမှအလဲအညာစကားတွေဂုံးချောစကားတွေမကြားဝဲမနာတာစကားတွေမကြားရတော့ဘူးဒါကြောင့်ကိုကျင့်တီလာစောင့်ထိန်နေဆိုတာကိုကြောင့်ဘသူမှဒုက္ခမရအောင်တာဝန်ယူလိုက်တာပဲလောကမှာလူကောင်းကပိုအရေးကြီးလားလူတော်ကပိုအရေးကြီးလားလို့ငြင်းကြတာရှိတယ်တကယ်ကနှစ်ခုလုံးအရေးကြီးတာပဲတီလာနဲ့ပညာပေါ့ပိုရှင်းအောင်ပြောရရင်စိတ်ကောင်းနှလုံးကောင်းနဲ့အရေးအချင်းလူကတော်ပါလျက်နဲ့မဟုတ်တဲ့ဘက်မှာအတုံးချရင်လေဒီလူဟာပတ်ဝန်းကျင်အတွက်အစိတ်အတော့ဖြစ်နေမှာပဲအဲ့လိုပဲအကူအညီပေးခြင်းစိတ်တော်ရှိပေမဲ့အရေးအချင်းမရှိရင်လည်းဒီလူဟာအတုံးဝင်မှာမဟုတ်ဘူးဒီတော့သူတပားအပေါ်မဟုတ်တာမလုပ်မိအောင်လေကိုကိုကိုတာဝန်ယူအရေးအချင်းတွေတက်တက်လာအောင်လေကိုကိုကိုတာဝန်ယူလူဆိုတာတာဝန်ယူထက်ဖို့လိုတယ်တာဝန်ယူထက်တဲ့သူမှလည်းတန်ဖိုးရှိတယ်ကလေးဘဝကတော့တာဝန်ယူနိုင်စွမ်းနေတာပေါ့မိဘသို့မဟုတ်စောင့်ရှောက်ပေးတဲ့သူအပေါ်ပဲအရာရာမှီခိုးရတယ်အဲ့လိုကနေကိုဟာကိုထမင်းစားတတ်လာတယ်တယောက်ယောက်ကခွန့်ကြွေးစရာမလိုတော့ဘူးအညစ်အကြေးစွန့်ပြီးရင်ကိုဟာကိုတန်ရှင်းရေးလှုပ်တတ်လာတယ်ကိုအဲ့ရကိုသိင်းတယ်ကိုပကံကိုစေးတယ်စာတင်ရမယ့်အရွယ်မှာစာကိုကြိုးစားတင်တယ်ဒါတွေဟာကိုတာဝန်ကိုယူခြင်းပဲအလုဆဝင်တော့ကိုကိုကိုတာဝန်ယူရုံပဲနောက်တော့ဝန်ထမ်း၁၀ယောက်လောက်ကိုတာဝန်ယူရတဲ့စူပါဗိုက်ဆာဖြစ်လာတယ်လုပ်ငန်းရှင်ဆိုရင်တော့ကိုဝန်တန်းယာနဲ့ထောင်နဲ့ခြိပြီးတော့ပါတာဝန်ယူလာရတယ်။ဒါကြောင့် grow ဖြစ်လာတယ်ကြီးထွားလာတယ်ဆိုတာတကယ်တော့ပိုအောင်မြင်လာတာမဟုတ်ဘူး။တာဝန်တွေပိုများလာတာသာဖြစ်ပါတယ်။ကျွန်တော်တို့ဘဝမှာကိုတာဝန်ကိုမယူတတ်တဲ့သူတွေနဲ့တွေ့ဘူးမယ်။အကြီးကြီးတွေခဏတာ express ကားစီးလို့ခဏကိုအနက်အသက်မကောင်းတဲ့သူနဲ့ဘေးချင်းကတ်ထိုင်မိရင်ဘယ်လိုနေလဲ။ဒါဟာသူ့အနေနဲ့ကိုတာဝန်ကိုမယူတာပဲ။ခုံကိုနောက်လှန်အိပ်ပြီးထတဲ့အခါပြန်မမတ်ခဲ့လို့နောက်လူကထွက်ရခတ်သွားတာအိမ်သာသုံးပြီးကို့အညစ်အကြေးကိုတန့်ရှင်းမသွားတာအစာအသောက်တွေစားပြီးပကံမစေးဘဲထားခဲ့တာဒီလိုလူတွေနဲ့ကြုံရတဲ့အခါစိတ်ညစ်စရာတိတ်ကောင်းတာကိုသတိထားမိလိမ့်မယ်အဲ့ဒီထက်ဆိုရင်တော့သမီးကြီးစားလွန်လွန်ကျူးကျူးဖြစ်ပြီးကိုဝင်ရမှတာဝန်မယူဘဲထားသွားတာမိဘကမိဘတာဝန်မချေတာခေါင်းဆောင်ကခေါင်းဆောင်တာဝန်မချေတာခက်ရှင်းရှင်းပြောရရင်အဲ့လိုလူတွေဟာပတ်ဝန်းကျင်ကိုအစိတ်အတော့ဖြစ်စေတာပဲဝင်ထုတ်ဝင်ပို့ပြီစေတာပဲဒ
ဒါကြောင့်အရင်ဆုံးကိုကိုကိုတာဝန်ယူရမယ်မနဲ့မိုးလင်းလို့အိယာထရင်အိယာတိမ့်သွားကို့အမိုက်ကိုပြစ်တာအလုံးလုတ်ပြီးဇပွဲကိုရှင်းခဲ့တာစသဖြင့်နေ့စဉ်နဲ့အမျှလုံနေတဲ့အသေးအဖွဲလေးတွေကအစတာဝန်ယူဖို့လိုတယ်အဲဒီကနေမှအတွေ့အကြုံအရေးအချင်းပညာတွေများများလာတဲ့အခါမှာတော့ကိုဖြစ်တည်ခဲ့တဲ့မိသားစုကိုအရင်ဆုံးတာဝန်ယူနိုင်ရမယ်။အုံမဲမစွမ်းဖြစ်လာတဲ့မိဘကိုပြန်တာဝန်ယူတယ်၊လှုပ်ချွေးတယ်။ကိုအသက်ဆောက်တည်မဲ့မိသားစုကိုလည်းတာဝန်ယူနိုင်ရမယ်။ဆွေမျိုးတွေကိုစောင့်ရှောက်တယ်။နောက်တော့တပည့်တွေ၊လှုပ်ဖော်ကင်ဘက်တွေ၊တခြားသောလိုအပ်သူတွေကိုပါစောင့်ရှောက်နိုင်လာတယ်။တိုင်းပြည်အတွက်အခွန်ဘဏ္ဍာဆက်သတယ်။ဒီခေတ်လိုဆိုအခွန်ဆောင်တယ်ပေါ့။အဲ့လိုတာဝန်ယူနိုင်စွမ်းကိုချဲ့ချဲ့သွားရမယ်။အသက်20ကလည်းဒီပညာဒီအရေးအချင်းဒီဝင်ငွေအသက်30မှာလည်းဒီအတိုင်းပဲဆိုတာဝန်ယူနိုင်စွမ်းကတိုးမလာဘူးဒီလိုမဖြစ်ရအောင်ကြိုးစားအားထုတ်ရမယ်ယဟန်ကလည်းယဟန်တာဝန်ချေရမယ်ဆရာဝန်ကဆရာဝန်တာဝန်ကျောင်းဆရာကကျောင်းဆရာတာဝန်စသဖြင့်ချေရမယ်တနည်းအားဖြင့်ပြောရရင် professionalism ပဲဒီလိုတာဝန်တွေချေမှလူတော်လူကောင်းဖြစ်တယ်လို့ဖခင်ကဆုံးပါတယ်ဟောရာကတော့တာဝန်ကျေဖို့ပဲဒါပေမဲ့အဲ့ဒါရဲ့နောက်မှာပညာကြိုးစားတာအလုပ်ကြိုးစားတာစီးပွားရှာတာပရိုပိတာတာဒါတွေအကုန်လုံးပါသွားတယ်ဗုဒ္ဓဘာသာရဲ့နောက်ဆုံးပန်းတိုင်ကိုရောက်ဖို့ဆိုလိုအပ်တဲ့မဂ်ခင်၈ပါးဆိုတာရှိတယ်အဲ့ဒီ၈ပါးကိုချုပ်လိုက်ရင်သီလတမာတိပညာဆိုတဲ့၃ခုထွက်လာတယ်အဲ့ဒီ၃ခုဟာတစ်ခုပြီးမှတစ်ခုလာတယ်လို့နားလည်ထားတယ်ဒီနေရာမှာပညာဆိုတာအတန်းပညာဘွဲတွေကိုပြောတာမဟုတ်ဘူးအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားတွေကိုရှုမြင်နားလည်လာနိုင်တဲ့ဝိပဿနာဉာဏ်ကိုခေါ်တာအဲ့ဒီပညာရဖို့ကဒုတိယတစ်ခုဖြစ်တဲ့တမာတိဆိုတဲ့စိတ်တည်ကြည်မှုရှိရတယ်ဒါကြောင့်လဲဝင်လေထွက်လေမှတ်ပြီးတရားထိုင်ကြတာတမာတိကိုတည်ဆောက်ကြတာပေါ့အဲ့လိုစိတ်တည်ကြည်ဖို့အတွက်ဘာလိုလဲဆိုသီလရှိဖို့လိုတယ်မှန်ကန်တဲ့ဘဝနေထိုင်မှုမှန်ကန်တဲ့အတ္တမွေးမှုနဲ့ဖြတ်တန်းခဲ့ဖို့လိုတယ်။ဘသူ့ကိုမှဒုက္ခမပေးခဲ့ဖို့လိုတယ်။ကိုယူရမဲ့တာဝန်တွေယူခဲ့ချေခဲ့ဖို့လိုတယ်။အဲ့လိုမဟုတ်ဘဲသီလမစောက်တည်ထားပဲတမာတိရဖို့တရားစခန်းဝင်ကြတရားထိုင်ကြတဲ့အခါစိတ်ကမတည်ငြိမ်တော့တမာတိမရဘူး။လူဆိုတာဘလောက်ပဲသူများကိုလိန်နေပါစေကိုကိုကိုတော့လိန်လို့မရဘူး။မဟုတ်တာလှုပ်ထားမှန်းကိုဟာကိုတည်နေတာကိုဒါကိုဝဲမခံမတောင်းမှန်ပဲအတင်းစွညာထားလိန်ထားဖုံးထားလေလေရင်ထဲမှာမငိမ့်ချမ်းလေပူလောင်လေကြောက်ကြရက်ဖြစ်လေပဲကြည်တော့လူကသာတရားစခန်းမှာစိတ်တွေကအေးချမ်းမနေဘူးပြန်ထွက်လာရင်လည်းထူးခြားမလာဘူးအဲ့ဒီအပြင်ငါတို့တရားစခန်းဝင်ခဲ့ပြီတရားတွေနာခဲ့ပြီဆိုပြီးမန်တက်တက်သေးတယ်ဒါကြောင့်ဝိပဿနာတရားအာမထုတ်ခင်နိဗ္ဗာန်ချမ်းသာလိုချင်တယ်ဆိုတဲ့အဆင့်ထိမရောက်ခင်အရင်ဆုံးလူပိတာအောင်လူကောင်းဖြစ်အောင်နေထိုင်ဖို့လိုပါလေ။ဒါသည်ဗုဒ္ဓမြတ်စွာဘုရားချီးကျူးတော်မူခဲ့တဲ့လူတော်လူကောင်းအရေးအချင်းတစ်ခုလည်းဖြစ်တယ်ဆိုတာကိုသိစေချင်ပါတယ်။